မာရွေးပြဖို့အတွက်ဘိုင်ယိုအားကိုကျွန်မသုံးခဲ့တယ်အခုတော့ဘိုင်ယိုအားကိုတစ်ခုလုံးနှံ့လိမ့်တယ်အခုမှပထမဆုံးဒီပလင်းကုန်ရုံမဲ့ရှိသေးတယ်အကျိုးရလက်ကကျွန်မကိုအရန်ကိုပြောရှင်စေပါတယ်ခေပေါ့နော်ကိုကြီးကပဲဒါချုပ်ပေးထားတာပါအဲတိုင်ပင်ဖြစ်တာတော့ကျူကနေမှာရိုက်ကွေးလုံနေတာဆိုတော့လေအဲနကိုကြီးဒီဘွက်ဒီဘွက်ရှိရဲဆိုကိုကြီးတက်မှာလားတက်မှာဘောလို့သဖြစ်တယ်ဆိုတော့ရက်ကလည်းအရန်ကတ်နေပြီဆိုတော့လေဟဲ့အဲ့ဆိုတက်မယ်ဆိုဘလို့လုံမှာလဲသူမိမြမအုပ်စုံတော့မဝင်ဘူးလို့အဲ့လိုမျိုးပေါ့နော်ဒီကောင်ဝင်ဝင့်မယ်ဆိုတော့အဲပန်းရောင်လေးဝစ်ကြမလားရွှေရောင်လေးဝစ်ကြမလားလဲနောက်ဆုံးကိုကြီးရဲ့ရွှေကိုဆင်ပေးလိုက်တယ်ပေါ့ဟုတ်အဲ့လိုတော့ဟိုရင်ခုန်မှုတော့မရှိပါဘူးဘာလို့ဆိုတော့ဟိုဒါကလည်းဟိုလူတွေရဲ့ဘောနောဆုံးဖြတ်တဲ့သူတွေရဲ့အမြင်ပေါ်မှာပဲမူတည်တာဆိုတော့လေကိုကတော့ကိုဝစ်ထားတဲ့ဝစ်စုံလေးကိုတော့ကိုနဲ့လိုက်ဖတ်တယ်လို့တော့ထင်တယ်ပေါ့နော်အာဆူရတာမရတာထက်ကိုခံစားမှုကကို confidence ရှိနေတာလေးတော့အခုဖြစ်နေတယ်ပေါ့ဟုတ်ဝစ်စုံလေးဝရတဲ့ဟုတ်အရန်သဘောကျရယ်ပေါ့နော်ဟိုချက်ချက်ရည်ရည်လေးဖြစ်တယ်ပေါ့ဟုတ်ပြီးတော့လမ်းလျှောက်ရတာလည်းတတောင်တတာရှိရယ်ပြီးတော့ဝစ်စုံပေါ်မှာကိုလျှောက်နေတဲ့အချိန်မှာပေါ့တိတ်ပြီးတော့ဆက်ရောက်စရာမလိုဘဲနဲ့ပေါ့ပါလေးပေါ့နော်အော်တက်တက်လက်လေးသွားလိုက်ရင်အဆင်ပြေရယ်ဝစ်စုံမျိုးလေးဖြစ်နေတယ်ဆိုတော့လေအရန်သဘောကျရယ်ပေါ့ဒီလိုပွဲမျိုးကြီးတွေဆိုတာဟိုအရင်ကတည်းကဂျူးလေးတို့ဒါမျောလင်းခဲ့တာဗောနော်။အာဒါမဲ့ကိုရီမျောလင်းနေတဲ့အချိန်မှာဒါမျိုးကမရှိခဲ့ဘူးလीနော်။ဒါမဲ့တနေ့နေ့တစ်ချိန်ချိန်မှာတော့ရှိလာမယ်လို့ယုံကြည်ထားတာအခုဆိုအဲ့လိုရမျိုးရောက်လာခဲ့ပြီဗောနော်။ရောက်လာခဲ့ပြီဆိုတော့ဇလန်းတဲ့သမားတွေအနေနဲ့ပို့ပြီးတော့စူးစားပြီးတော့ကိုယ့်ရဲ့မှတ်တိုင်လေးတစ်ခုအနေနဲ့ဗောနော်။အာကိုဗောအဲ့လိုမျိုးစူးစားပြီးတော့ရလာတဲ့စုလေးရှိပါလားဆိုတဲ့စိတ်မျိုးလေးဖြစ်လာတဲ့အခါကျတော့ကိုရဲရတဲ့ဇလန်းတွေပေါ်မှာပို့ပြီးတော့အယုံဆိုင်လာကြတယ်ဗောနော်။ဟိုပို့ပြီးတော့လဲစူးစားလာကြရလို့ထင်ပါတယ်ကိုကိုတိုင်းလည်းအဲ့လိုစိတ်မျိုးကြီးရှိလာတာဆိုတော့လေဟုတ်အရန်ကိုပျော်ရတယ်ပေါ့နော်အရန်လည်းအဲ့လိုပွဲမျိုးကြီးတွေကိုဟောပေါ့နော်ဂျူးလေးတို့ကတော့ကြိုးဆိုးတယ်ပေါ့ဟုတ်လေးကဇလန်းတွဲဆိုလို့ရှိရင်အကုန်ကြည့်ရပေါ့နော်ကိုပါရဲ့ဇလန်းတွဲလည်းကြည့်တယ်လို့ဟောပေါ့ဒီတကယ်ပရိသတ်ကကြိုက်နှစ်သက်တဲ့ကိုကိုတိုင်းလည်းကြိုက်နှစ်သက်တဲ့ဇလန်းတွဲတွေရှိရင်လည်းကြည့်တယ်ပေါ့အကုန်လုံးကြီးရတော့လဲဟိုမကြည့်နိုင်ဘူးဆိုတော့လေအခုလက်ရှိဆိုလို့ရှိရင်ဂျူးလေးမဟီတီအရန်ကြိုက်တယ်အရန်လည်းသဘောကျတယ်ပေါ့နော်ဟာရှေ့မှာဆိုလဲအမုံမတီတို့ဘာလို့ကြိုက်ခဲ့တယ်မိုးကောင်းငယ်အိမ်မအရန်သဘောကျတယ်ပေါ့ပြားရည်အိုင်ဆိုလဲအဲ့လိုပဲတရက်ကြည့်တရက်ငိုရတယ်နှစ်ရက်ကြည့်နှစ်ရက်ငိုရတယ်ဆိုတော့လေဟုတ်ကိုအရန်သဘောကျတဲ့ဇလန်းတွဲကြီးကိုအရန်သဘောကျတဲ့ဇက်ကောင်တွေတော့ကိုမြင်ထားရတော့ရှိတယ်ပေါ့နော်ဒါမဲ့အဲစုပေးတဲ့ပေါ့နော်အပေါ်မှာတော့ဟိုကိုနဲ့တထက်သေးပေါ့နော်ကြမကြတော့ပေါ့ကိုကပရိသတ်ဖြစ်သွားတာဆိုတော့လေအဲကျူးလေးမျောမဲထားတဲ့လူနဲ့တထက်သေးကြမကြဆိုတာတော့ပွဲရောင်ရင်သိအောင်ပါပေါ့ဟုတ်ဟုတ်မောဖန်မွေအတွက်ကတော့စောကြီးကတည်းကလည်းအရင်ကမျောလင့်ထားဘူးပေါ့နော်ဟိုအကယ်ဒမီဘေးဘက်မှာလည်းမမျောလင့်ထားဘဲနဲ့ဖြစ်သွားရဲဆိုတော့အရင်လည်းပျော်ခဲ့ရတယ်လို့ဒီမှာလည်းပေါ့နော်အဲ့လိုတော့မမျောလင့်ထားဘူးဝင်သွားတဲ့အချိန်မှာတော့မမျောလင့်ထားဘူးပေါ့နော်ဟိုရောက်မှဘလို့ဖြစ်ပြီးပြန်ထွက်လာအောင်လဲတော့မသိဘူးပေါ့နော်ဟုတ်မျက်နှာမသိတော့ပါဘူးမပြောတတ်ပါဘူးအဲ့ထက်မှာတော့ဟိုဂျူးလေးအတိအကျသိထားတာဆိုလို့စုဇလန်းတွဲတော့ငါးစုကိုဂျူးလေးသိရယ်ပြီးတော့တရုတ်ဆောင်အတွက်ဆိုလို့ရှိရင်တော့ဗောနော်အခိုင်းလိုပဲဗောလေးစုပြီးတော့ဒရိုက်တာဇကားရှိမယ်ပြီးတော့ဝစ်စုံစုရှိမယ်မိတ်ကပ်ပြီးတော့အဝတ်အစားအဲ့လောက်ပဲသိထားတာစုတွေကတော့အရင်များတော့လေဟို popular choice ကရှိသေးလားမရှိလားဆိုတော့လည်းဂျူးလေးမသိဘူးဗောနော်အဲ့လိုဖြစ်နေတာဆိုတော့လေသူစုကလည်းမျက်နှာတည်တဲ့လူတွေရမှာဗောနော်အဲ့ဒါတော့အခိုင်အမာပြောသလိုပဲပေါ့နော်ဟိုအများကြီးမျောလင့်ထားတာတကယ်တော့မကောင်းဘူးပေါ့နော်ဒီတိုင်းမပေါ့ပါလေးနဲ့နေပြီးတော့မှကိုယ်စီရောက်လာတယ်ဆိုတော့ပို့ပြီးတော့ပေါ့နော်ဟိုဘာလို့ပြောရမလဲဟိုပို့ပြီးတော့ဟိုပျော်စရာကောင်းမယ်လို့ထင်တယ်အဲ့လိုမျိုးစိတ်မျိုးထားတဲ့အတွက်တကယ်လို့မရလာခဲ့ဘူးဆိုရင်လည်းဟိုစိတ်ကပေါ့နော်ဟိုတတ်တာမှာပေါ့နော်အရင်မျောလင့်ပြီးမှမဖြစ်လာဘူးဆိုရင်တော့အဲ့အချိန်မှာကြာသွားတဲ့စိတ်ကြောက်မှုကြီးကဒါပြန်ဆယ်ရတာတော်တော်နဲ့ခက်ခဲမယ်လို့ထင်တယ်လေအဲ့ကြောင့်အရင်မမျောလင့်ပါနဲ့လို့အချိန်တိုင်းသူ့လိုလိုဖြစ်လာပါလိမ့်မယ်လို့ဟုတ်